နှစ်ပေါင်းများသောဆော့မြော်ခဲ့ရတဲ့2004ခုနှစ်က Invincible Story အောင်မြင်မှုနောက်ပိုင်းပထမဆုံး Champion ဆုကိုပြန်ရဖို့လမ်းစားကိုရှင်းရှင်းလင်းလင်းဖွင့်ပေးလိုက်တယ်လို့ပါပဲ Hello everyone, welcome to PS Highlights. ဒီတစ်ခါမှာတော့ Premier League ရဲ့အရေးကြီးဆုံးပွဲစဉ်လို့ပြောလို့ရတယ်။ Man City နဲ့ Arsenal တို့ရဲ့ထိပ်တိုက်တွေ့ဆုံမှုအကြောင်းကိုသုံးသပ်ကြည့်ချင်ပါတယ်။ပွဲတစ်ပွဲတည်းကနေတရားဒီလုံးရဲ့အဖြေကိုဘယ်လိုများပြောင်းပြန်လမ်းပြနိုင်မလဲဆိုတာကိုလေ့လာကြည့်ကြရအောင်။ ဟုတ်ကဲ့အဲ့ဒီမေခွန်းကပဲဒီတင်ဆက်မှုရဲ့အဓိကအချက်ချပါပဲဒီပွဲစဉ်မှာပါဝင်နေတဲ့အလွန်ကြီးမားတဲ့ PR တွေနဲ့အရေးပါမှုတွေကိုဒီမေခွန်းကနေတစင်စစ်ပြီးကြည့်သွားကြပါမယ် အပြီးတော့ဖန်ဆာထားရဲ့ဒီတိုက်ပွဲကြီးမှာဖြစ်နိုင်ခြေအခြေအနေ၃မျိုးရှိနိုင်ပါရဲ့တခုချင်းစီကချန်ပီယံဆုဖလားဘသူလက်ထဲရောက်သွားမလဲဆိုတော့ကိုအဆုံးအဖြတ်ပေးမှာဖြစ်လို့ကဲဆက်လိုက်ကြရအောင်ဆိုတော့ဒါကတာမန်ပွဲစဉ်တစ်ပွဲလုံးဝမဟုတ်ပါဘူးရာသီတစ်ခုလုံးရဲ့အလက်အပြောင်းတစ်ခုဖြစ်လာမှာပါ Opta Super Computer ရဲ့သုံးသက်ချက်ကိုအခြေခံပြီးဖြစ်လာနိုင်တဲ့အနာဂတ်၃မျိုးကိုတစ်ခုချင်းစီလေ့လာကြည့်ကြပါမယ်ကဲပထမဆုံးဖြစ်နိုင်ခြေကိုအရင်လေ့လာကြည့်ကြရအောင်အကယ်၍အဝေးကွင်းမှာအာဆင်နယ်ကသာအနိုင်ရခဲ့မယ်ဆိုရင်ပေါ့လေဒီအခြေအနေကချန်ပီယံဆုစီကိုဘယ်လိုများဦးတည်သွားနိုင်မလဲကြည့်လိုက်ကြရအောင်ပါဒီနေရာမှာတကယ်ကိုမိန်တက်သွားစေလောက်တာကအာဆင်နယ်ရဲ့နိုင်ပွဲကဘယ်လောက်တောင်အဆုံးဖြတ်ပေးနိုင်စွမ်းရှိလဲဆိုတာပါပဲနိုင်ပွဲတစ်ပွဲတည်းနဲ့တင်သူတို့ရဲ့ချန်ပီယံဖြစ်နိုင်ခြေကမယုံနိုင်လောက်စရာ68ရာခိုင်နှုန်းတီကိုခုန်တက်သွားမှာပါဒီတော့အဓိကချက်ကဘာလဲဆိုတော့နိုင်ပွဲတစ်ပွဲကအာဆင်နယ်ကိုချန်ပီယံဖလားပေါ်လက်တစ်ဖက်တင်လိုက်တယ်လို့ဖြစ်သွားစေမှာပါနှစ်ပေါင်းများသောဆော့မြော်ခဲ့ရတဲ့2004ခုနှစ်က Invincible Story အောင်မြင်မှုနောက်ပိုင်းပထမဆုံးချန်ပီယံဆုကိုပြန်ရဖို့လမ်းစားကိုရှင်းရှင်းလင်းလင်းဖွင့်ပေးလိုက်တယ်လို့ပါပဲနဲ့ဘယ်တိမအနိုင်မရပဲတရေကျသွားခဲ့ရင်တော့ဘာလဲဆက်ဖြစ်မလဲအခုဒုတိယဖြစ်နိုင်ခြင်းမတိမငင်ဖြစ်နေတဲ့တရေပွဲရဲ့အကျိုးဆက်တွေကိုဆက်ပြီးလေ့လာကြည့်ကြရအောင် ဒီတစ်ပွဲကအာဆီယံကို89%ဆိုတဲ့အလွန်မြင့်မားတဲ့ဖြစ်နိုင်ခြေနဲ့မောင်းသူနေရာမှာခိုင်ခိုင်မာမာဆက်ရှိနေတော့ပါပဲဒါပေမဲ့ Man City အတွက်တော့ Champions League မျိုးလင်းချက်တကားကိုအနှဲငယ်လေးဟာထားသူတို့တော့ဖြစ်သွားစီမှာလားဒီအလက်ကလက်ရှိအမတ်ကွာဟာမှုကိုပဲဆက်ထိန်ထားစီမှာပါဆိုတော့ Man City အပေါ်မှာသူတို့ပွဲတဲ့အားလုံးကိုအနိုင်ကစားရမယ်ပြီးတော့ Arsenal ချီချိုဖို့မျှော်လင့်ရမယ်ဆိုတဲ့ PR ကတော့ဆက်ရှိနေအောင်ပါပဲ အခုတတိယနဲ့အော်စရာအကောင်းဆုံးဖြစ်နိုင်ခြေကိုလေ့လာကြည့်ကြရအောင် Manchester City အတွက်အိမ်ခွဲနိုင်ပွဲကဒီပြန်ပွဲကိုဘယ်လောက်အထိပြန်ပြီးပြင်းထန်သွားစေမလဲဆိုတာကြည့်လိုက်ကြရအောင်ပါCity ရဲ့နိုင်ပွဲတစ်ပွဲက Champions League ပြိုင်ပွဲကိုမီထိုးပေးလိုက်တယ်လို့ပါပဲသူတို့ရဲ့ Champion ထိနိုင်ခြေကို31ရာခိုင်နှုန်းအထိတိတတမြင့်တင်ပေးပြီးရာသီအဆုံးသက်ကိုရင်ခုန်စစ်လှုပ်ရှားစရာအကောင်းဆုံးအခြေအနေတစ်ခုစီတွန်းပို့လိုက်မှသိချပါပဲဒီတော့ဒီနေရာမှာအရေးကြီးဆုံးအချက်က City ရဲ့နိုင်ပွဲကကြံချီနေတဲ့ပွဲချင်းတိုင်းကိုဘလို့ပွဲလို့ဖြစ်ထားရှိမယ်ရင်တပ်ရှင်မောပွဲချင်းတွေကိုဖန်တီးပေးလိုက်တာပါပဲအမှားတစ်ချက်ကရအားလုံးကိုဖြောင်းလဲသွားခြင်းနိုင်ပါပြီဒီတော့ဖြစ်နိုင်ခြေ၃မျိုးလုံးကိုလစ်လာပြီးတဲ့နောက်ဒီအရေးပါလေပွဲစဉ်ကနေနောက်ဆုံးအနေနဲ့ဘာလို့နားလေထားတင်တယ်လဲအဆုံးစွန်တော့အချက်ကဘာဖြစ်မလဲတကယ်စိတ်ဝင်စားဖို့ကောင်းတာကဒီပွဲကိုရှုံးနေခေတောင်မှအာဆင်နယ်ရဲ့ချန်ပီယံတစ်ဖို့လမ်းကြောင်းကစရင်အင်း